ဒီဆက်ကအဲဂျပန်ဝင်သွားတော့ကအိုဟိုင်ယိုဆိုရင်တလုံးဆိုရင်နောက်နောက်ကကိုစားအီမတ်ဆိုတဲ့ဟာမသိပြီးတော့နော်ဂျပန်ဒီချက်ထွက်သွားလက်ထက်မှာပတ်စံဘယ်လောက်ပါထင်လို့လဲဒေါ်လာ100လောက်မပြည့်ဘူးဟိုဒီချက်အမြဲတမ်းပြောသလိုပဲအဲ့ဒုက္ခကကိုယ့်အတွက်အားလीနော်ကိုအားအနေနဲ့သုံးလို့ဒီလိုချိန်မရောက်လာတာပေါ့လူကအမြဲတမ်း luxury ဖြစ်လုံးအားကြီးလို့ရှိရင်အဲ့လူကမတိုးတက်ဘူးသမီးရဲ့ချစ်ပါပဲဂီတမဆိုကိုကြိုက်တယ်ဂီတကိုကကိုချစ်ကြိုက်တဲ့သူကိုကြိုက်တယ်လို့ချစ်ဂီတချစ်တယ်ဆိုလို့ရှိရင်လည်းဒါကောင်းတဲ့အလုပ်ပဲလေသမီးကြိုက်တဲ့ဟာကြိုက်တယ်လို့ကြိုက်ဒါပေမဲ့မြမဂီတမြမယဉ်ကျေးမှုကဒီချက်တွေမြမလူမျိုးတွေတန်ဖိုးရှိတယ်ဆိုတော့အတိရှိနေပြီဆိုရင်အဲ့ရပြီဘလို့သမီးကိုဥပမာပြရဥမာကွယ်သမီးဟိုတော်တယ်လေတော်တယ်ဟိုသမီးရောက်သွားတယ်လို့ပဲတတ္တဝါတွေအများကြီးရှိတယ်ဥမာမြောက်တွေရှိတယ်ပေါ့ကြားတွေရှိတယ်ချင်းသေးတွေရှိတယ်သူကတော့သူတို့ဘာသာစကားတွေသူပြောနေမှာကိုကသူတို့စကားတော့ပြောလို့မရဘူးနော်ဒီဆက်အဲဂျပန်ဝင်သွားတော့ကအိုဟိုင်ယိုဆိုရင်တလုံးဆိုရင်နောက်နောက်ကကိုစားအီမတ်စ်ဆိုတဲ့ဟာမသိအဲ့လိုမျိုးနဲ့ဂျပန်ဝင်ရောက်သွားတော်တော်ခက်ပါတယ်ဟိုနောက်ပြီးတော့အချိန်မှဒီဆက်အရင်ကဒုက္ခဆင်းရဲရောက်ပြီးတော့နွမ်းပါနေအချိန်ဒီကဲလေအဲ့တော့ကကလေးနှစ်ယောက်ကိုထားခဲ့ရတယ်ကိုမိသားစုနဲ့ခွဲပြီးထွက်သွားရတယ်အဲ့ဒါကြီးအကြီးပဲအဲ့ရရဲ့ plus ပုံမှာဘာသာစကားမသိယဉ်ကျေးမှုမသိထုံးတမ်းစင်ကားတွေမသိသူတို့တွေရဲ့အကြောင်းတရားတွေမသိဘာမှမသိကိုကျောင်းသာတော့တက်တယ်စာလိုက်နိုင်ပါမလားမသိပြီးတော့နော်ဂျပန်ဒီချက်ထွက်သွားလက်ထက်မှာပတ်စံဘယ်လောက်ပါထင်လို့လဲဒေါ်လာ100လောက်မပြည့်ဘူးဂျပန်မှာနှစ်နှစ်သွားနေမဲ့လူတယောက်ကစကောလာရမှာပဲလို့ဘယ်လိုပဲပြောစကောလာဆိုလာကုန်မှာရစကောလာလာကုန်မှာရမှာဒီချက်ထွက်သွားတရက်နေမှာထွက်သွားအဲ့လိုမျိုးဆိုတော့ဒီတလလုံးလုံးဒီဒေါ်လာ100နဲ့ဒီချက်ဘလို struggle လုပ်ခဲ့ရလဲတွေးကြည့်ကြည့်လို့ဟောအဲ့ဒီမှာဘယ်ပစ္စည်းတွေဘလို့ဝယ်ဈေးသက်သာမလဲဘာလဲဆိုတော့လည်းမသိဘူးဘာစားတော့ကစားလို့ကောင်းလို့ဆိုတော့လည်းမသိဘူးဒေါ်လာ100ပဲပါတဲ့အချိန်မှာရေတဘူးကမြန်မာငွေနဲ့တွက်လို့ရှိလို့ရှင်ဟိုဘယ်လိုပြောမလဲ1000လောက်ပေးနေရခြေတဘူးကိုရမ်း100 200ပေးနေဒေါ်လာ100ဆိုတော့အဲ့ဒါရမ်း1000လောက်ပဲရှိတော့ကိုယ့်လက်ထက်မှာ1000မှတ်ရှိတဲ့အချိန်မှာရေတဘူး100ပေးပြီးဝယ်တော့နေရတာအဲ့လိုမျိုးတွေကတော်တော်ဒုက္ခဆင်းရဲရောက်ခဲ့ဒါမဲ့လည်းဟိုဒီချက်အမြဲတမ်းပြောသလိုပဲအဲ့ဒုက္ခကကိုယ့်အတွက်အားလीနော်ကိုအားအနေနဲ့သုံးလို့ဒီလိုချိန်မျိုးရောက်လာတာပေါ့လူကအမြဲတမ်း luxury ဖြစ်လုံးအားကြီးလို့ရှိရင်အဲ့လူကမတိုးတက်ဘူးသမီးရဲ့ဆောင်းမြမဆောင်းဆိုပြီးတော့ဂျပန်လူတချို့တည်တယ်ပေါ့အသက်ကြီးပိုင်းတွေတည်တယ်ပေါ့အဲဒါပေမဲ့ဒီဆောင်းကိုထဲထဲဝင်ဝင်တည်တယ်ဂျပန်လူမျိုးကရှာတာပေါ့ဆိုတော့အဲ့တုန်းကတော့ဟိုဒီချက်တို့တွေကလေပြောလို့ရှိလို့ရှိရင်ဒီချက်တို့ဒီမာတွေကလေဟိုလူတွေကအရန်ကိုကိုယ့်ရဲ့ယဉ်ကျေးမှုဆိုပြီးတော့ proud တာဖြစ်ကြတယ်နော်အဲဒါပေမဲ့အဲ့ proud ဖြစ်တာနီးလန်းမှန်ရလားလို့ဝေဖန်ပိုင်းခြားနိုင်ဖို့ကလိုအပ်တယ်မြန်မာဘလို့မြန်မာလူမျိုးကပါမြန်မာလူမျိုးဒီချက်လို့ဆိုငငယ်ရဆိုလို့ရှင်မသိရင်ဇဘူးဒီပါလက်ရတောင်ကျွန်မမြန်မာနိုင်ငံဒီသာအချမ်းသာဆုံးဒီကမလားလို့မျိုးထင်တာလေနော်။ဟာဇော်ဒီကတထေးရပါဖြစ်တယ်အဲလိုမျိုးပေါ့ဟိုကလေးကျွေး80တထေးသားဘလို့ဖြစ်တယ်လို့ဒီချက်တို့တွေးကြပြီလေ။တကယ်တကယ်တမ်းကျတော့ဘီဘိတ်တို့ပါလို့ဆိုတာတကယ်လက်ရှိဇော်ဒီကတထေးကြီးလေတည်ရမလား။ဒါဓာရီကိုခုခေတ်မှာတော့တမျိုးခေတ်မှာတော့တိတ်ပြီးတော့မထူးဆန်းတော့ဘူးမြဲဒီချက်တို့တော့ဆိုလို့ရှင်ဒီချက်တော့တိတ်တိခဲ့တာမဟုတ်ဘူး။အဲ့လိုမျိုး social media ဆိုတာမရှိဘူး international connection တွေမရှိဘူးဒါတွေမျိုးပေါ့နော်ဆိုတော့အပြင်ကိုထွက်သွားတဲ့အခါမှာကိုယ်နိုင်ငံမှာ intern ခန်းနာနေတဲ့ team instrument ကိုတည်တဲ့ဂျပန်ကလို့လက်ချိုးယူလို့ရတယ်ဆိုတာမျိုးပေါ့ဒါတွေကကိုယ်တော်တော်ကြီးမာတဲ့ shock တွေပေါ့နော်ဒါတွေအေးပေါ့လေအဲ့လိုမျိုးတွေသူတို့တွေမသိခဲ့တဲ့အတွက်ကြောင့်မဟုတ်လို့လေဒီကျက်ကဒီ musicology ကိုသင်ဖြစ်သွားတာပါပဲဆောင်းကျင်ရမယ်ပူဇော်ရဲဆိုတော့အဲ့တော့ဆောင်းကျင်ရတာဒါဆိုလဲဆောင်းကျင်ဘုရားနေစခဲ့ရတယ်ဒီဟာကသမိုင်းကြောင်းပေါ့လိုက်လို့ရနိုင်တယ်သမိုင်းကြောင်းထောက်ထားတယ်ပြောလို့ရှိလို့ရှင်အဲသူတို့အီဂျစ်တွေပေါ့လေအဲဟိုးရှေခေတ်ခရဲအကဘာဥခေတ်ခရဲဒီလေးနဲ့မြားနဲ့စပြီးတော့အတန်ထွက်တာနဲ့စပြီးတော့ instrument ဆိုတာဖြစ်လာတယ်ပေါ့ကျိုးတက်တူတွေကဖြစ်လာတယ်လို့ပြောကြတယ်နော်ဒီဟာကတော့ဒီကျဲကဟိုလုံးဝနက်နက်နေနေထဲထဲဝင်ဝင်လိုက်ပြီးရှာပြီးမဖတ်ဘူးသို့တော့ဒီဒီကျဲတိတလောက်ပြောရလို့ရှိလို့ရှင်ဒီလိုမျိုးပေါ့ဒီ triangle shape ရှိတယ်ဒီ hub ပေါ့နော်ဆိုတော့အဲ့ဒီ Egypt မှာရှိတယ်အဲ့ရနေပြီးတော့ကျဲစီးဆင်းလာတယ်ပေါ့စီးဆင်းလာတဲ့အခါမှာဒီကျဲတို့ဒီ Asia ကိုဘယ်လိုပုံစံနဲ့ရောက်လာလဲဆိုတော့ Poland မှာ Silk Road လို့ခေါ်တယ်မဟုတ်လားအဲ့ရနေပြီးတော့ဝင်လာတယ်ဝင်လာတဲ့အခါမှာသူဂျပန်ကိုထွက်တယ် Korea ထွက်တယ်တရုတ်ထွက်တယ်ဒီဒီကျဲတို့ဒီတောင်အရှာနိုင်ငံတွေထွက်လာတယ်ပေါ့ဆိုတော့ဒီ instrument တွေဒီလိုမျိုးရောက်လာတဲ့အထက်မှာသူ့ရဲ့ main character ကိုကြံပြီးတော့ဒီပုံစံတိုင်းရှိနေတဲ့မြန်မာဆောင်းဟာဒီကျဲတို့ဒီဆောင်းပေါ့မြန်မာဆောင်းလို့ပြောအဆောင်းဟာကျဲတို့မြန်မာနိုင်ငံမှာပဲရှိတယ်
တခြားနိုင်ငံတွေရောက်တဲ့အခါမှာသူတို့ပုံသဏ္ဍာန်တွေကွဲပြားသွားတယ်ဥမာတမိမြန်ဘူးမှာပေါ့ဂျပန်လေးဆိုရင်ဒီလိုအလျားလိုက်လေးလဲပြီးတော့ဒီလိုဘောကနေဒီရတာဖြစ်သွားတယ်တချို့ဆိုလို့ရှိရင်ထောင်ရက်ဒီလိုဒီရတာဖြစ်သွားတယ်အဲ့လိုမျိုးတွေပေါ့အမေဒီ cherry စီမှာတော့အဲ့ triangle shape အတိုင်းပဲကျိုးဒီလိုတွေဒီလိုတွေတက်ပြီးတော့ဒီတိုင်းတိုင်းအထောင်လိုက်ဒီရတဲ့ဒူရီယာဟာကျဲလို့ဒီနိုင်ငံမှာပဲရှိတယ်ဒီနိုင်ငံမှာပဲထွန်ကားတယ်ဒါဟာအရေးကြီးတဲ့တမိုင်းကြောင်အချက်တစ်ခုဖြစ်တယ်အဲ့ဒါကတော့ဟိုလုံးဝဟိုဘယ်လိုပြောမလဲဟိုဂုံယူစွာပြောလို့ရတဲ့အချက်ပေါ့နော်ခုနောက်ပိုင်းမှာတော့တချို့တွေကဒီဆောင်းမှာသူတို့စီမှာလည်းရှိပါတယ်စသဖြင့်ပြောစပြူလာကြတာရှိတယ်ဒါဟာအင်တန်ပဲဟိုအလေးထားပြီးတော့တွေးရမယ်ချက်ပေါ့ဒီကျတော့ဒီချက်နိုင်တဲ့အနေနဲ့ဘယ်လိုလုပ်လဲဆိုရင်ဒါဒီချက်အတိုင်းဝိုင်းနဲ့မှာဒီဆောင်းနဲ့ပတ်သက်ပြီးတော့ဥမာအင်းကြီးချင်းနိုင်ငံတွေကဆောင်းလာလောက်ခိုင်းလာလို့ရှိတယ်။အဲ့ခါကျရင်သူတို့မှာလေသူတို့လာလောက်ခိုင်းတဲ့ခုနှစ်လရက်မှတ်ထားပါ။ဘယ်လိုပုံစံလာလောက်ခိုင်းနေဆိုတော့မှတ်ထားပါ။အစာအုပ်စာတန်းနဲ့ပြည့်စုံပါ။ကျေးဇူးပြုပြီးတော့ကျိုးဖက်နဲ့ကျိုးတက်တဲ့ဆောင်းကိုသူတို့မှာသွားတာလည်းမှတ်ထားပေးပါ။ဒါဟာနောက်တစ်ချိန်မှာအင်မတန်တန်မိုးရှိတဲ့သမိုင်းချက်လက်ပြီးဖြစ်လာမယ်လीနော်။အဲဆောင်းဆိုလို့ရှိရင်လည်းအဲ့လိုပဲ။အဲဒီမြန်မာနိုင်ငံကိုလာပြီးတော့ဆောင်းပြီးတင်ကြတယ်အဖွဲ့လေးဖွဲ့လေးရှိတယ်။အဲ့ခါကျရင်သူတို့ဘာသချင်းတွေတင်ပေးလိုက်တယ်ဘယ်နှခုနှစ်ကတင်ပေးလိုက်တယ်တင်ပေးလိုက်တဲ့ចောင်းသားတွေနာမည်ကဘယ်သူတွေဖြစ်တယ်။ဘယ်ကနေလာတယ်သူတို့ကဘယ်သူကဦးစီးပြီးတော့လာခဲ့တယ်ဆိုရင်မှတ်တမ်းမှတ်ရည်ထားထားပါ။တမိနောက်အနှစ်90တရားမှာတွေ့ကြည့်ကြည့်လိုက်ဒါတွေကအင်မတန်မှဟိုတန်မိုးရှိတဲ့သမိုင်းမှတ်တမ်းတွေဖြစ်လာ။အဲ့လိုမျိုးပေါ့။အဲအဲ့ဒီဟာလည်းလေအဲ့စကားလည်းပြဿနာရှိတယ်နော်အဲ့စကားဘယ်လိုပြဿနာရှိလဲဆိုတော့တကယ်လို့ဒီနိုင်ငံမှာအဓိကဖြစ်နေတဲ့ပြဿနာကလေးတွေကိုလေနင်တို့ကမြန်မာဂီတမှမချစ်တာအလကားဆိုပြီးတော့ပြဿနာရှာတဲ့သူတွေရှိတယ်နော်ကြုံဘူးတယ်မလားဆောင်းမတီးလို့ရှိရင်ပဲလူမဟုတ်တော့သလိုသိရမလားအဲ့လိုမျိုးဆက်ဆံကြတာရှိတယ်ခွဲခြားကြတာရှိတယ်ဒီချက်အဲ့လိုလူမျိုးမဟုတ်ချစ်ပါပဲဂီတမဆိုကိုကြိုက်တယ်ဂီတကိုကကိုချစ်ကြိုက်တဲ့သူကိုကြိုက်တယ်လို့ချစ်ဂီတချစ်တယ်ဆိုလို့ရှိရင်လည်းဒါကောင်းတဲ့အလုပ်ပဲလေဂီတမချစ်ဘူးပကြီးချစ်တယ်ဆိုလည်းကောင်းတဲ့အလုပ်ပဲလေနော်သို့တော့တစ်ခုလေးပဲပြောချင်တဲ့ဟာကဥမာကွယ်ဒီချက်ပလဲကြိုက်တယ်ပေါ့ပလဲကွယ်တချက်စိတ်ဝင်လာတာပေါ့ပလဲကြောင့်ပဲကြီးတာပေါ့သို့တော့စိန်ဟာတန်ဖိုးရှိတယ်လို့တစ်ချက်သိတယ်လေသိတော့စိန်လာပြီးရင်ဒီချက်ပြောမှာပဲယူမှာပဲလေဒီလိုပဲတမိကြိုက်တဲ့ဟာကြိုက်တယ်လို့ကြိုက်ဒါပေမဲ့မြမဂီတာမြမယဉ်ကျေးမှုဟာဒီချက်လို့မြမလူမျိုးတွေတန်ဖိုးရှိတယ်ဆိုတော့အတိရှိနေပြီဆိုရင်အဲ့ရပြီဒါကြီးကမကြိုက်လည်းဘာမှမဖြစ်ဘူးနော်သို့တော့တန်ဖိုးရှိနေပြီဆိုတော့အတိကိုရောက်အောင်လို့လူငယ်လေးရဲ့ယဉ်တွေကိုရောက်အောင်လို့ထည့်ပေးဖို့ဟာဒီချက်လို့လူကြီးတွေမှာတာဝန်ရှိတယ်ဒီချက်အမြဲတမ်းပြောတယ်ဒီချက်တစ်ပဲလေဒီချက်တစ်ပဲဆိုတိတ်တဘောကြလူငယ်တွေမလိမ်ပါဘူးလူငယ်တွေရိုင်းနေဆိုအလူကြီးတွေနဲ့ပဲဆိုင်လူငယ်တွေကဘလိုင်းထမရိုင်းဘူးကဲလက်ခံလားဒီချက်သားသမီးလေးတွေလိမ်ပါတယ်ဆိုတာတစ်ဖက်ကနေပြောဒီချက်အခုချိန်မှာ probably ပြောလို့ရှိရင်ဒီချက်သူတို့ trainer လမ်းမှန်လို့သူတို့လိမ်ပါတာပေါ့ဒီချက်သူတို့ trainer လမ်းမမှန်သူတို့စိုးမှာပေါ့အဲ့ခါကျတော့မဟန်သားသမီးမွေးရတယ်နင်တို့ကစိုးလိုက်တာငါကန်စိုးလိုက်တာတွေသွားပြီးတော့လုံးလို့မရဘူးလေအဲလူငယ်လေးမကောင်းဆိုတာလူကြီးတွေရဲ့ image ပဲဒါပဲလူကြီးတွေရဲ့ image ပဲဆိုင်အဲ့တော့လူငယ်လေးမြမဂီတာကိုစိတ်မဝင်စားဘူးဘာလို့စိတ်မဝင်စားလဲသူတို့စိတ်ဝင်စားရမယ့်နီလန်းတွေမရှိလို့ပေါ့အဲ့နီလန်းဘာလို့မရှိလဲလူကြီးတွေကလှုပ်ထားလို့ပဲရှင်းရှင်းလေးပဲဟာအကြံအမြဲတမ်းပြောတယ်မလားမြမဂီတာမဟာဂီတာလို့ပြောလိုက်တာလေအိုးအင်မတန်ခမ်းနားပြီးတော့ဘုရားရှင်ပေါ်တင်ပြီးထိုင်ရှိခိုးရတော့မယ်သိတယ်မလားထိလိုက်တာနဲ့ပဲငရဲကြီးတော့မလို့ဆောင်းဆိုလို့ရှင်ပဲဟိုတာမန်လူကြီးလိုပဲမရတော့ပဲနဲ့ဟိုနတ်ပုံနန်းနန်းမှာရှေးခေတ်ကရှင်ပြန်ရှိမှာပဲဖုံးနေကြီးပြီးတော့မှတီးတော့မှပဲအတန်းအထွက်တော့မလို့လို့လေလောက်ကြရမဟုတ်ဘူးလား extreme နေနော်အဲ့ဒါတွေကြောင့်မလို့လူတွေစိတ်ဝင်စားတာပဲအခုဆောင်းဟိုခစ်ဆန်ဆန်တီးတယ်တီးတယ်မလားခေါင်းဝင်းနဲ့တီးတယ်ဆိုအိုးပြောလိုက်ကြတာဆုဆဆာဖြက်စီးတယ်ဆုဆဆာဘယ်လိုဖြစ်တယ်သို့တော့အဲ့ဆုဆဆာအဲ့လိုမျိုးဖြက်စီးတယ်လို့သူတို့ပြောတဲ့အကြောင်းတရားကြောင့်မဟုတ်ဘူးခုကလေးတွေဆောင်းကိုစိတ်ဝင်စားတယ်ဟုတ်ဘူးလား तू က living arts တမီးရဲ့အသက်ရှင်နေရတယ်တီးလားချစ်လို့ဆိုပြီးတော့ဟိုမှန်ခိုင်းရက်ထက်ပြီးဘုရားရှင်ပေါ်တင်ထားရင်ပြီးပြီလေဟုတ်အဲအဆောင်လို့သမီးခွန်နာပြောတဲ့စကားမြမဂီတာကိုဘလို့ချစ်စေခြင်းလဲဆိုရင်စိန်လေးလိုပဲကိုမကြိုက်ရင်လည်းပဲအော်သူတန်ဖိုးရှိတယ်ဒါလေးရတော့ဟေ့အဲ့လိုမျိုးလေးချင်တော့ပြီကွန်ဆက်ကတော့နိုင်ငံညမရဲ့ဒီမှာရဲ့လို့မဟုတ်ကွန်ဆက်ကလို့ချင်တယ်အဲ့ဒီတော့ဆိုကိုပရိသတ်နဲ့ကိုရင်းရင်းနှီးနှီးတွေ့ရလေမျက်မှောက်မျက်မှောက်မျက်ဝါးတင်နေတွေ့ရအားကြောင့်မလို့လှုပ်ရှင်လဲနိုင်ငံခြားမှာတော့လုံးမှာတော့ဒီမှာလုံးမှာတော့အဲ့လိုမျိုးမဟုတ်ဘူးအချိန်ခါကိုစောင့်ရတာပေါ့နော်အခုနေခါမှာဘယ်လိုပဲဖြစ်ဖြစ်ကိုကွန်ဆက်လုပ်ဖို့အတွက်ကိုဟို
တအားကြီးရောအဲ့လိုမျိုးပြောရွှင်မြူးထူးပြီးတော့လုံနေလို့မရတဲ့အခြေအနေမျိုးမဟုတ်ဘူးလို့ဒီဆရာလိုခံစားထားတာကိုလူတိုင်းမှာတော့ကားရရှိတယ်။သို့တော့တခြားတစ်ဖက်ကပြန်ပြီးတော့တွေ့လို့ရှိရင်အဲ့တော့ကားတွေကြောင့်ပဲကိုယ့်ရဲ့ဂီတာနဲ့သူတို့ပြောပြီးတော့ပြောစီခြင်းလားပေါ့။အဲ့ဒါကြောင့်မလို့ရှေ့ဆက်ပြီးတော့ concert လုပ်ဖို့အတွက်ကိုစဉ်းစားထားတာရှိတယ်။သို့တော့လည်းဟိုတည်တယ်မလား။ပျော်ပွဲရှင်ပွဲကြီးလို့မဟုတ်ဘူး။ဒီချက် concert ကရောက်လာတဲ့လူစိတ်ချမ်းသာတနားကြီးပေါ့။အဲ့မိနစ်60မှာသူတို့ကြမ်းတဲ့တော့ကားတွေမရှိအောင်အဲ့လိုလုပ်ပေးမဲ့ concert မျိုးတော့ဒီချက်လုပ်ဖို့စီစဉ်နေတာရှိတယ်။မီလာမီယာဗီဂန်နာတော့မဟုတ်တော့သူကသူ့အဆင့်ကသူကဘယ်လိုလဲဆိုတော့သူကတခြင်းနားထောင်ပြီးကိုယ့်အနေကိုလိုက်တီးနိုင်တဲ့အဆင့်ရောက်သွားပြီဒါ level တစ်ခုရောက်သွားပြီပြောရမယ်ဆိုလို့ရှိရင် instrument နေလေဆရာသင်ပေးတဲ့အတိုင်းမဟုတ်တော့ဘူးသူကအခုနဲ့တခြင်းတစ်ပုတ်ပေးနားထောင်ပြီးတော့သမီးလေးတီးဆိုသူတီးတတ်နေပြီအဲ့အဆင့်တော့သူရောက်ပြီဒါပေမဲ့သူ့အစီမှာဒီချက်မကြိုက်ဘူးအဲ့လက်မတီးလေတီးရမလားတီးလို့လေအဲ့လားတခုတော့သူ့ကိုပြင်ပေးရအောင်ဆောင်းတဲ့လေးဆိုင်မှာတော့တချို့တွေကပြိတ္တတွေကဆောင်းနာတာတခုတစ်ခါတော့ဆောင်းနာတာပဲပြိတ္တတွေရှိတယ်ရှိတယ်ဟုတ်တယ်အဲ့လိုဆိုတော့အဲ့လိုပြိတ္တတွေကလေးတွေကပြောကြသူတို့လေသူတို့အဓိကတော့သူတို့ဒီချက်ဆောင်းသခြင်းနေနားထောင်ပြီးတော့သူတို့ချစ်လာတာကိုပဲကျေးဇူးတင်တာပါပဲဒီဆောင်းကချစ်ဖို့ကောင်းတယ်ဆိုတော့သူတို့သိလာတယ်အဲ့ဒီခါကိုကျေးဇူးတင်ကြတာပါပဲ